အခုမြင်ရတဲ့တန်ကြီးကိုင်းနေတဲ့သင်္ဘောကြီးကသင်္ဘောပြတ်မဟုတ်ပါဘူးအမေရိကန်ရေတပ်ကဖိလစ်ပိုင်ရေတပ်ကိုလွှဲပေးထားတဲ့ BRP Sierra Madre ဆိုတဲ့သင်္ဘောပဲဖြစ်ပါတယ်ဖိလစ်ပိုင်လူမျိုးတွေကအာယွန်ဂင်လို့ခေါ်ပြီးနိုင်ငံတကာအခေါ်ရ Second Thomas လို့ခေါ်တဲ့ကျွန်းလေးမှာဖိလစ်ပိုင်အစိုးရကဒီသင်္ဘောကိုစစ်စခန်းအနေနဲ့သုံးနေတာပါ Second Thomas ကျွန်းလေးဟာဖိလစ်ပိုင်ရဲ့တရားစီဝေးစုံပိုင်နဲ့ထဲမှာရှိပါတယ်ဒါပေမဲ့တရုတ်ဆိုရကဒီနေရာဟာတောင်တရုတ်ပင်လယ်တွေကသူတို့ပိုင်နယ်တစ်ခုဖြစ်တယ်လို့ပြောထားပါတယ်။ Sierra Madre သင်္ဘောပေါ်ကစစ်သားတွေစီကိုရိတ်ခါသွားပို့တဲ့ဖိလစ်ပိုင်အဖွဲ့ရဲ့မော်တော်အဲ့ဒီကျွန်းသားကိုမကတ်နိုင်အောင်တရုတ်ကမ်းခြေဆောင်သင်္ဘောတွေကပိတ်ဆို့ဟန်တာတာကြောင့်အခက်အခဲတွေဖြစ်နေပါတယ်။ RFN ရဲ့ညီနောင်သတင်းဌာနဖြစ်တဲ့ Benar News သတင်းဌာနဟာအဲ့ဒီခီးစဉ်ကိုလိုက်ပါပြီးမှတ်တမ်းယူနိုင်ခဲ့ပါတယ်။ခီးစဉ်ကို Second Thomas ကျွန်းနဲ့ကီလိုမီတာ200လောက်ပဲဝေးတဲ့ဘာဒါရာဇာစိတ်ကမ်းမှာစတင်ခဲ့ပါတယ်။အဲ့ဒီကျွန်းလေးဟာတရုတ်ပြည်မှာကြီးနေတော့ကီလိုမီတာ 1000 ကျော်กว่าဝေးပါတယ်။ကျွန်းရဲ့ရေတိမ်နေရာဟာသင်္ဘောကြီးတွေဝင်ဖို့မလွယ်တဲ့အတွက်ဖိလစ်ပိုင်စစ်တပ်ကအခုလိုဘော်တော်လေးတွေကိုပဲအသုံးပြုနေတာပါ။ရိခါပို့ဖို့သွားတဲ့မော်တော်နှစင်းကိုဖိလစ်ပိုင်ရေတပ်သားတွေကမောင်းလာတယ်လို့ပြီးမှာတော့ဖိလစ်ပိုင်ကမ်းခြေဆောင်သင်္ဘော3ဆင်းကဝန်းရံလိုက်ပါလာခဲ့ပါတယ်။ Benar News သတင်းတော့ကကမ်းခြေဆောင်သင်္ဘောတစ်ဆင်းပေါ်ကနေလိုက်လာတာပါ။အဲ့ဒီနေ့မနေ့9နာရီလောက်မှာသင်္ဘောတွေစားထွက်ပါတယ်။ပထမပိုင်းခီးကတော့ Second Thomas ကျွန်းကနေကီလိုမီတာ60အကွာလောက်မှာရှိတဲ့ Sabina ကျွန်းလေးကို12နာရီကြာသွားရပါတယ်။အဲ့ဒီအချိန်ထိတရုတ်သင်္ဘောတွေကိုမမြင်ရသေးပါဘူး။ဖိလစ်ပိုင်သင်္ဘောတွေက Second Thomas ကျွန်းအထိဆက်သွားမယ်။ခီးစဉ်နောက်တစ်ပိုင်းအတွက်နောက်နေ့မနေ့အထိစောင့်နေခဲ့ပါတယ်။နေမထွက်ခင်မှာပဲ။ Sierra Madre သင်္ဘောကြီးစီကိုဦးတည်ထွက်ခွာလာပါတော့တယ်။အဲ့ဒီချိန်မှာတော့တရုတ်သင်္ဘော5ဆင်းကိုမြင်လိုက်ရပါပြီ။တရုတ်သင်္ဘောတွေကကျွန်တော်တို့နားကိုမောင်းလာပြီးလမ်းကြောင်းကိုအချိန်ချင်းပိတ်ဆို့ခဲ့ပါတယ်။တရုတ်ကောင်ရန်ဆောင်တပ်ဖွဲ့3303ကပါရဟန်းကျောင်းဘက်ချင်းကလာတော့ကိုရက်ပါချက်ချင်းထွက်ခွာဖို့တတိပေးပါတယ်21556 This is Philippine Coast Guard 21556 Daha Philippine Coast Guard Tapwe Timor BRP Kibra MRRV 4409 ပါကျမတို့ဟာဖိလစ်ပိုင်သီးခြားစီးပွားရေးဇုန်နဲ့ကလျန်ကျွန်းစုတွေထဲမှာကင်းလည်နေတာပါကျမတို့သတ်မှတ်ထားတဲ့လမ်းကြောင်းအတိုင်းဆက်သွားနေပါတယ်။ချက်ချင်းဖယ်ပေးပါ။စီမျက်စီကန်းတွေအရာမတိုင်မီဖို့ကျမတို့လမ်းကြောင်းကနေဖယ်ပေးပါ။ Benar News သတင်းတော့အနေနဲ့ကိုယ်တိုင်မမြင်လိုက်ရပါနဲ့။ဖိလစ်ပိုင်ကမ်းခြေဆောင်တပ်ကပေးလိုက်တဲ့မှတ်တမ်းဗီဒီယိုအရာတရုတ်သင်္ဘောတစ်စင်းကဖိလစ်ပိုင်ထောက်ပံ့ရေးသင်္ဘောတစ်စင်းကိုရေပိုက်နဲ့ထိုးတာတွေ့ရပါတယ်။ Sabina ကျွန်းကနေ Second Thomas ကျွန်းကိုနိုင်ဝက်လောက်ပဲသွားရမှာဖြစ်ပေမဲ့ပင်လယ်ပြင်ထဲမှာကြောင်နဲ့ကြွက်လက်ပတ်ရှောင်တိန်နေရတယ်လို့ဖြစ်ခဲ့လို့3နာရီလောက်ကြာသွားခဲ့ပါတယ်။နောက်ဆုံးမှာတော့ဖိလစ်ပိုင်ကန်ယူရန်ဆောက်သင်္ဘောတွေဟာ Second Thomas ကျွန်းရဲ့2ကီလိုမီတာกว่าရှိတရှိကိုရောက်သွားနိုင်ခဲ့ပြီးရိတ်ခါတွေချပေးနိုင်ခဲ့ပါ